ဒီအင်းမာကတော့တောင်တက်သမားတွေနဲ့နိုင်ငံခြားသားတွေတည်းရာများတယ်သမီးရဲ့သမီးလည်းခီးပန်းလာတယ်ဆိုတော့လောကီစာနောက်မှပဲအေးဆေးပြောကြတာပေါ့ဒီမျိုးကလူတွေကလေအကုန်လုံးတော့မဟုတ်ပါဘူးတချို့တွေကလေသက်ဆန်တဲ့ပုံတွေကတမျိုးကြီးပဲဟာတိလားဒီနဲ့လာမကောင်းဒီရွာလုံးကဒီရေလေးကိုပဲအထားမဲ့သုံးနေရလေမိဘကြီးမိမေမွေးနေတော့အမွေးနေမှာမင်းသားမမရှိနိုင်တာနဲ့တောင်းရှိပြီသေးရတယ်ကွာသေမှုကိစ္စမပြတ်သေးဘူးလူသေးမှုကထက်တူသူသေးမှဒီမီကိုရောင်းထားတယ်ဆိုတာကိုသိတာလေဒီကိစ္စမှာမကျင်တတ်တဲ့လူတွေတော်တော်များများစိုးလို့ရနားလေတယ်တက်တယ်ဆိုကူညီပေးနေတယ် Is it a crime to take an evening stroll now?